Okay, I don't remember lava. Shwelawunnပြန်လဲကြိုဆိုလိုက်ပါတယ်ဒီတစ်ခေါက်မိတ်ဆက်ပေးခြင်းနဲ့အကြောင်းအရာလေးကကြတော့ Dahua ကထုတ်တဲ့ Active DH-SD2A500 PTZ ကင်မရာလေးကို NVR နဲ့ချိတ်ဆက်ပြီးတော့မှဘယ်လိုအသုံးပြုရမလဲဆိုတာလေးကိုပြောပြပေးချင်တာဖြစ်ပါတယ်အဲ့တော့ဒီကင်မရာလေးက model လေးကဘယ်လိုခေါ်လဲဆိုတော့ DH-SD2A500-GN-AW-PV လို့ခေါ်ပါတယ်5 megapixel support လုပ်တဲ့ကင်မရာဖြစ်ပါတယ်ပြီးတဲ့အခါမှာသူက 2-way talk ရမယ်တခြားသောဒီ DH alarm တွေကိုလည်းဒီကင်မရာလေးမှာရရှိနိုင်မှာဖြစ်ပါတယ် Okay အဲ့တော့ဒီကင်မရာလေးကို NVR နဲ့ဘယ်လိုချိတ်ဆက်ရမလဲဆိုတော့အရင်ဆုံး cable connection လေးကိုအရင်ရှင်းပြပေးချင်ပါတယ် cable connection ကိုအသုံးပြုဖို့အတွက်ဆိုရင်လိုအပ်တဲ့ device တွေကကြတော့ NVR တစ်လုံးလိုမယ်ပြီးရင် gigabit switch တစ်လုံးလိုမယ်ပြီးတဲ့အခါမှာဒီပေါ့နော်တွဲဖို့ power supply adapter လေးတစ်ခုလိုအပ်မှာဖြစ်ပါတယ်အဲ့တော့အရင်ဆုံးဆိုလို့ရှိရင်ဒီ switch နဲ့ NVR နဲ့ကိုကက်ဆစ် cable နဲ့ချိတ်ဆက်ရမှာဖြစ်ပါတယ်အဲ့တော့ဒီနေရာမှာဆိုရင် cable အစိမ်းရောင်လေးနဲ့ချိတ်ဆက်ထားတာကိုတွေ့ရမှာဖြစ်တယ်ဒုတိယမြောက်အနေနဲ့ဆိုရင်တော့ဒီ gigabit switch ကနေပြီးတော့မှကင်မရာကိုကက်ဆစ် cable နဲ့ထပ်မံချိတ်ဆက်ရမှာဖြစ်ပါတယ်အဲ့တော့ဒီမှာချိတ်ဆက်ထားတဲ့ပုံလေးဖြစ်တယ်ပြီးတဲ့အခါမှာသူ့ရဲ့ဒီပေါ့နော်တွဲဖို့ power supply လေးကဒီဘက်မှာဒါပေးရမှာဖြစ်တယ်ပြီးတဲ့အခါမှာဒီအခုဆိုရင်ဒီ PC နဲ့ configuration ကိုလုပ်ပြမှာဖြစ်တဲ့အတွက်ကြောင့်မလို့ကက်ဆစ် cable ကိုဒီ switch ကနေတဆင့် PC ကိုချိတ်ဆက်ထားတာကိုလည်းတွေ့ရမှာဖြစ်တယ်တကယ်လို့လူချင်းမင်းတို့က PC နဲ့ configuration မလုပ်ချင်ဘူးရိုးရိုးတန်းတန်း monitor နဲ့ချိတ်ဆက်ပြီးတော့အသုံးပြုချင်တယ်ဆိုရင်တော့ NVR ရဲ့အနောက်မှာပါတဲ့ VGA သို့မဟုတ် HDMI port ကိုအသုံးပြုပြီးတော့မှဒါ HDMI cable VGA cable နဲ့ monitor နဲ့ချိတ်ဆက်ပြီးတော့မှ configuration ပြုလုပ်နိုင်မှာဖြစ်ပါတယ်အဲ့တော့ဘယ်လို configuration ပြုလုပ်ရမလဲဆိုတော့နေရာလေးကိုအားလုံးပဲအတူတူကြည့်လိုက်ရအောင်ပေါ့ Okay အဲ့တော့အရင်ဆုံးပေါ့နော် NVR ရဲ့ switch ရဲ့ connection ကိုလည်းချိတ်ဆက်ပြီးသွားပြီswitch ကနေတဆင့် PC ကိုလည်းကြိုးတစ်ချောင်းချိတ်ပြီးသွားခဲ့ပြီပေါ့နော်အဲ့တော့အရင်ဆုံး NVR ရဲ့ GUI နဲ့ဝင်ရမယ်ပေါ့အဲ့တော့ NVR ရဲ့ GUI ဆိုတော့ NVR ရဲ့ default ပေါ့နော် default IP address က 192.168.1.108 ဖြစ်ပါတယ်Okay ဒါတော့အကုန်လုံးသိပြီးသားပဲပေါ့နော်အဲ့တော့ဒီ NVR GUI လေးကိုဝင်မယ်ဆိုတော့ဒါ PC နဲ့ same network ဖြစ်အောင်လုပ်ရပါမယ်အဲ့တော့ PC ရဲ့ network ကို same network သွားပြီးတော့မှပြင်ရမှာဖြစ်ပါတယ် Okay အဲ့တော့ဒီမှာဆိုလို့ရှိရင်192.168.1.1 ရဲ့ပြီးတော့108မဟုတ်တဲ့ something ပေါ့နော်တစ်ခုခုပေးလိုက်မယ်ဒီမှာတော့1ပဲပေးလိုက်မယ်ပြီး sub number ပေးလိုက်ပြီး okay ပေါ့နော် Okay အဲ့တော့ဒါ PC နဲ့ဒါ same network ဖြစ်သွားခဲ့ပြီဆိုတော့ဒီမှာဝင်လိုက်မယ်ပေါ့နော် 1.108 ကိုဝင်လိုက်မယ်ဝင်လိုက်တဲ့အခါမှာပေါ့နော်ဒါ initialize state ကိုပြောပြရမှာဖြစ်ပါတယ်အဲ့တော့ပထမဆုံးဒီ NVR ကဒီပေါ့နော် factory default ဖြစ်နေတဲ့အသေးဆက်ဖြစ်နေတဲ့အတွက်ကြောင့်မလို့ဒါinitialize လုပ်မယ်ပေါ့နော်ဒါကတော့ဒါစတင်ပြီးတော့လုပ်တဲ့အဆင့်ကနေပြီးတော့မှတဖြည်းဖြည်းဒါပြသွားခြင်းလို့ဖြစ်ပါတယ်အဲ့တော့ဒီမှာ initialize ကိုအရင်လုပ်မယ်မြန်မာရွေးလိုက်မယ်ပေါ့နော် location ကိုပြီးရင် language က English ပြီးရင် video standard က PL ကိုရွေးမယ် okay next နဲ့ဆက်သွားလိုက်မယ်ပြီးရင်ဒီနေရာမှာ terms and policy ရှိမယ်ပေါ့နော်ဒီကောင် agree လုပ်မယ် next နဲ့ဆက်သွားမယ်ပြီးရင်ဒီမှာtime zone ရယ်ပြီးတော့ system time ရယ်ကိုရွေးပြရမယ်ပေါ့နော်အခုတော့အချိန်ကမှန်တာဖြစ်မှန်တာဖြစ်မှန်တဲ့အတွက်ကြောင့်မလို့ဒါ next နဲ့ဆက်သွားလိုက်မယ်ပေါ့နော် Okay အဲ့တော့ဒီနေရာမှာဆိုရင်ဒါ password ပေါ့နော် password အသစ်ပေးရတဲ့နေရာရောက်သွားပြီသူက default password မဟုတ်ဘဲနဲ့ပေါ့နော်ဒါသူကဒီ default user name ကတော့ admin ပဲပြီးရင်ဒီ password ကိုတခုခုပေါ့နော်အသစ်ပြောင်းမှာဖြစ်ပါတယ်ကိုထားချင်တာထားမှာဖြစ်တယ်မှတ်မိဖို့လိုအပ်ပါတယ်Okay အဲ့တော့ထားပြီးပြီဆိုရင် next နဲ့ဆက်သွားလိုက်မယ်ဒီနေရာမှာ password recovery ပေါ့နော် recovery process အတွက်ဆိုရင်ဒါ email address ထည့်ခဲ့လို့ရတယ်ပြီးတော့ security question ကိုဖြည့်ခဲ့လို့ရတယ်အခုတော့ဒီ security question နဲ့ပဲသွားလိုက်မယ်ပေါ့နော်အလွယ်ပဲပေါ့ testing ဆိုတော့ ABBCC ပေါ့ Okay ပြီးရင် okay နဲ့ဆက်သွားမယ်အခုဆိုရင်ဒါ initialize stage ကတော့ဒါအောင်မြင်စွာနဲ့ပြီးဆုံးသွားပြီပေါ့နော်ပြီးဆုံးသွားတဲ့အခါကျတော့ဒါပေးခဲ့တဲ့ defaultပေးခဲ့တဲ့ password နဲ့အသစ်နဲ့ထပ်ပြီးတော့ဝင်လိုက်ပါမယ်ဝင်လို့ရသွားပြီပေါ့နော် Okay ဝင်ပြီးသွားပြီဆိုတော့ချိတ်ဆက်ထားတဲ့ Dahua PTZ ကင်မရာကိုရှာဖွေရမှာဖြစ်ပါတယ်ဘာလို့ဆိုတော့ဒီ PTZ ကင်မရာလေးကို NVR နဲ့ချိတ်ဆက်ပြီးတော့သုံးတဲ့ပုံစံလေးကိုပြပေးခြင်းလို့ဖြစ်ပါတယ် Okay အဲ့တော့ management သွားမယ်ကင်မရာကိုသွားလိုက်မယ်သွားပြီးတော့မှ device search ကိုရှာလိုက်မယ်ပေါ့နော် Okay ရှာလိုက်တဲ့အခါမှာဒီကင်မရာလေးဖြစ်ပါတယ်ဒီ model လေးပေါ့နော် device name လေးနဲ့ model လေးကိုတွေ့ရမှာဖြစ်တယ် Okay အဲ့တော့ဒီကင်မရာဖြစ်တယ်အဲ့တော့ဒီကင်မရာကိုလည်း initialize လုပ်ပေးရမှာဖြစ်ပါတယ် Okay အဲ့တော့ဒီမှာ initialize မလုပ်ရသေးဘူးဆိုရင်သူ့ရဲ့ status ကcross sign နဲ့ပြပြီးတော့မှဒီ live တေကတော့မှိန်နေမှာဖြစ်ပါတယ်ပေါ့နော် Okay အဲ့တော့ဒီကောင်ကိုလည်း initialize လုပ်ရမှာဖြစ်တယ်အဲ့တော့ဆက်လက်မှတ်မယ် initialize လုပ်ချင်တဲ့ device ကိုဆက်လက်မှတ်မယ်ပြီးရင်ဒီဘက် down က initialize ဆိုတဲ့နေရာလေးကိုနှိပ်လိုက်မယ်နှိပ်ပြီးတဲ့အခါမှာဒီပေါ့နော် current password နဲ့ email information တွေပဲ
ယူမယ်ဆိုတဲ့ပုံစံနဲ့တွားလိုက်ပြီပေါ့နော်တကယ်လို့ password အသစ်ပေးချင်တယ်ဆိုလဲဒီကောင်ကိုဖြုတ်ခဲ့လို့ရတယ်အဲ့တော့ဒီမှာအခုကတော့ password same password ဖြစ်မှသာနေ NVR မှာပုံမှာဖြစ်တယ်ပေါ့နော်အဲ့တော့ဒီ information နဲ့ပဲဆက်သွားလိုက်ပြီပေါ့နော်ဒီနေရာမှာဆိုလို့ရှိရင်သူကပေါ့နော်ဒီNVR နဲ့ချိတ်ဆက်ဖို့ဆိုရင်IP ပေါ့နော် IP ပေးရမယ်ပေါ့နော် NVR နဲ့ same network ဖြစ်အောင်ပေးရမယ်သူ့ရဲ့ default ကလည်း 1.108 နဲ့ပဲလာတယ်ပေါ့ okay အဲ့တော့ဒီနေရာမှာပြောင်းခဲ့လိုက်မယ်ပေါ့နော်110ပေါ့နော်110ပြောင်းလိုက်မယ် okay ပြီးတာနဲ့ list နဲ့ဆက်သွားလိုက်မယ် static ပဲပေးခဲ့လိုက်မယ်ပေါ့နော်မှတ်မိလွယ်အောင် okay ဒီနေရာမှာဆိုလို့ရှိရင်ဒါ initialize လုပ်တာတော့အမြင်သွားနဲ့ပြီးဆုံးသွားပြီပေါ့နော် okay ပြီးရင် search device ပြန်ရှာလိုက်မယ် okay ဒီမှာ 1.110 ဆိုတဲ့ဟာလေးနဲ့ပြောင်းလိုက်တဲ့ IP address နဲ့ကြာလာပြီဖြစ်ပါတယ်အဲ့တော့ဒီကောင်ကို select မှတ်မယ် add လိုက်မယ်ပေါ့နော်NVR ရဲ့တစ်ချက်ပြန်ဝင်လိုက်မယ်ကင်မရာထဲမှာ okay ဒီမှာဆိုလို့ရှိရင်ဒါစိမ့်သွားပြီပေါ့နော်စိမ့်သွားပြီဆိုလို့ရှိရင် live view ကိုကြည့်ရှုလို့ရပြီဖြစ်ပါတယ် okay အဲ့တော့ဒီမှာဆိုလို့ရှိရင် network ထဲမှာဆိုလို့ရှိရင်လည်းဒါ IP ပေါ့နော်ဒါကတော့ဒါ NVR ရဲ့ IP ဖြစ်ပါတယ် okay အဲ့တော့ဒီမှာ live view ကိုကြည့်မယ်ပေါ့နော် NVR နဲ့ကင်မရာနဲ့က same network ဖြစ်နေဖို့လိုအပ်ပါတယ်အဲ့တော့ဒီမှာ IP PTZ ကင်မရာဆိုပြီးတော့ပေါ်နေပါပြီဒါလေးကိုနှိပ်လိုက်မယ်ဆိုရင်အခုကင်မရာရဲ့ live view ကိုမြင်တွေ့လို့ရပြီဖြစ်ပါတယ်အဲ့တော့ပေါ့နော်ဒီမှာသူ့အကျယ်ချဲ့ပြီးတော့မှဒီ PTZ function တွေကိုအသုံးပြုလို့ရပါတယ်ကိုကြည့်ချင်တဲ့နေရာကိုလက်ကြည့်လို့ရတယ်ပြီးဒီမှာ preset ထားလို့ရတယ်ပေါ့နော် preset တွေထပ်ပြီးတော့အပ်သွားလို့ရတယ်ပေါ့နော် preset 1 preset 2စသဖြင့်အပ်သွားလို့ရပါတယ်speed ကိုလည်းဒီမှာချိန်ညှိလို့ရမှာဖြစ်ပါတယ်အမြန်သွားခြင်းလားနှင်းလေးသွားခြင်းလားပေါ့နော် okay ဒါကသူ့ရဲ့ဒါမြင်နိုင်တဲ့ပေါ့နော် direction ဖြစ်ပါတယ်နောက်ဆုံးထိလို့တော့မှသွားနိုင်တယ်ပေါ့နော်အဲ့တော့ဒါသူ့နောက်ကတိုင်ဖြစ်ပါတယ်သူကဒီပေါ့နော်တိုင်နဲ့မောင့်ထားတဲ့အတွက်ကြောင့်မို့ဒါနောက်ဆုံးထိကိုသွားနိုင်တယ်ပြီးရင်ဒီဘက်မှာတစ်ချက်ပြန်လှည့်ကြည့်လိုက်မယ်ပေါ့နော် okay ဒါဆိုလို့ရှိရင်အောက်ဘက်ပေါ့နော်အောက်ဘက်ကိုသွားတာဖြစ်ပါတယ်လက်ရှိပေါ့နော်လက်ရှိဒီမှာလက်ရှိပေါ့နော်တကယ်ကို live ကို control လုပ်ပြနေဖြစ်ပါတယ်okay အဲ့တော့ဒါက NVR မှာဒီ PTZ ကင်မရာလေးကိုအပ်တဲ့ပုံစံပေါ့နော်ဒါကို monitor နဲ့လှမ်းပြီးပြန်ပြီးတော့အပ်မယ်ဆိုလို့ရှိရင်လည်းဒီပုံစံအတိုင်းပဲအဲ့လိုရမှာဖြစ်ပါတယ် okay အဲ့တော့တကယ်လို့ပေါ့နော်ကိုကဒီ online ကနေပြီးတော့မှကြည့်ကျင်တယ်ပေါ့နော်ကြည့်ကျင်တယ်ဆိုလို့ရှိရင်လည်းဘာမှမခက်ပါဘူးဒီထဲက network ထဲဝင်လိုက်မယ်ပေါ့နော်ဒီ NVR monitor မှာဆိုလဲ NVR ရဲ့ monitor ပေါ့နော်အဲ့မှာ network ထဲကိုဝင်ပြီးတော့မှဒီမှာပေါ့နော်ဒီ network ထဲဝင်လိုက်ပြီဆိုရင် TCP IP ဆိုတဲ့နေရာမှာဒီကောင်လေးရှိရပေါ့နော်ဒီကောင်လေးသူ့ရဲ့ IP ပေါ့နော် network system လေးရှိအဲ့ဒီမှာသွားပြီးတော့မှ static မပေးဘဲနဲ့ DHCP mode ကိုဒါပေးပေးရမှာဖြစ်ပါတယ်DHCP လို့ပြောင်းပြီးရနေ okay နှိပ်လိုက်တာနဲ့ဒါဒီကင်မရာလေးကိုဒါ online ကနေပြီးတော့မှကြည့်ရှုလို့ရမှာဖြစ်ပါတယ်online ကနေဆိုတာပေါ့နော် DMSS ဆိုတဲ့ application ကနေ mobile phone ပေါ်ကနေပြီးတော့ကြည့်ရှုလို့ရမှာဖြစ်ပါတယ်ဒါကတော့ NVR နဲ့ချိတ်ဆက်ပြီးတော့မှ NVR ပေါ်မှာဘယ်လိုမျိုးဒီကင်မရာကို live view ကြည့်မလဲ mobile app နဲ့ဘယ်လိုမျိုး live view ကြည့်မလဲဆိုတာကိုပြပေးတာဖြစ်ပါတယ် okay ဒီမှာ DHCP ချပေးလိုက်ပြီးဆိုတာနဲ့ဒီ P2P ဆိုတဲ့နေရာလေးမှာ online ဖြစ်သွားမှာဖြစ်ပါတယ်online ဖြစ်ပြီဆိုတာနဲ့ဒီကင်မရာရဲ့ live view ကို mobile application ပေါ်မှာကြည့်ရှုနိုင်မှာဖြစ်ပါတယ်အားလုံးပဲလွယ်ကူအဆင်ပြေစွာနဲ့အသုံးပြုနိုင်မယ်လို့ထင်ပါတယ်ဒီကင်မရာလေးကိုဝယ်ယူပြီးတော့မှအသုံးပြုကျင်တယ်ဆိုလို့ရှိရင်ရွှေလောင်ကိုဆက်သွယ်စုံစမ်းပြီးတော့မေးမြန်းနိုင်ပါတယ်အဆုံးထိကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်